အားလုံးပဲမင်္ဂလာပါလို့အနိုင်စားလိုက်အင်္ဂလီမှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့အနိုင်ကဟင်းလေးနှမျိုးချက်ပြမှာဖြစ်ပါတယ်ပထမတစ်မျိုးကတော့စုပြုတ်ဟင်းလေးဖြစ်ပြီးတော့မှာဒုတိယတစ်မျိုးကတော့အနိုင်တို့ကြော်ကြက်ဟင်းလေးပဲဖြစ်ပါတယ်เนาะအခုချိန်မှာမိုးရသည်ကြောင့်ဒုတိယဖြားနာကြတယ်ချောင်းဆိုးကြတယ်လေချောင်းတွေရကြတယ်အင်အားတွေညွန်နေကြတယ်ကိုကနာတွေလေးလံကြတယ်เนาะအဲ့
ပြည့်စုံစွာလေးဥချိန်မှာစားအမှာဖြစ်တဲ့ကြောင့်မို့ခဝဲသီးလေးနဲ့ကစွေးရဲ့အားရှိစင်မဲ့ကြက်ဥလေးပေါင်းပြီးတော့မှကြောကြလေးချက်ပြမှာဖြစ်ပါတယ်အဲ့တော့ပေါင်းပြီးပစ္စည်းတွေနဲ့မိတ်ဆက်ပေးရမယ်ဆိုလို့ရှိရင်တော့ကစွေးရဲ့ပါမယ်เนาะကစွေးကိုအယိုးနဲ့အရွက်နဲ့ခွဲထားတာပါမယ်ရွှေပဲလေးပါမယ်မုံလာဥနီပါမယ်မုံလာဥဖြူပါမယ်ခဝဲသီးပါမယ်ဒီမှာမှာတော့ကြက်ဥပါမယ်က
पामे चतोनी चन्या लीटरा पामे प्यामू ले प्योखरा पामे खयूजी पामे चताले रो हिन्यो ने तखार का खबी तालो यारे अजय पिया पामा तिते ले लीटरा पामा छे पामे नो अरो उन्हें सारे छप जा पामे जिन्होंने सुने भी उन्हें ना डिस्पो प्योखर नीले मारो सी लोग आम दोंडा बाबू अरो जेने ना चतो म्यूले बिहाई डाटे ले में फिरोजी चताले इटले में นายเนาะพี่อพงเล็บจะเอาทาပြီးတော့จัดသားလေးอ่ะအချွေလေးထွက်လာအောင်နူးလာအောင်တဲထားလိုက်မယ်ထွက်လာမယ်အမြုပ်ကြီးကိုခတ်ထုတ်မယ်နော်ချက်ပြုတ်သားလေးဒီချက်ကြည့်လိုက်မယ်ခြင်းအနံလေးတွေချက်သွင်ပြူနံလေးတွေလှိုင်းမွေးနေပြီအဲတော့နာအရသာနေနေရတော့จัดသားမုတ်ထဲမယ်ပန်းငံပြားကြီးအကြည့်ထဲမယ်ပန်းရောင်စားလေးနေငယ်ထဲမယ် ကျွန်တော်နိုင်တော့အသီးနှံလေးထည့်လိုက်တော့မယ်မုံလာဟုတ်ဖြူမုံလာဟုတ်အနီခဏပြောင်းထားလိုက်မယ်ဆွပြိုလေးတစ်ချက်ပြန်ကြည့်မယ်ဒီခုချိန်မှာပြောင်းမှုမုတ်ကလေးကိုရေဖြော်ပြီးတော့တစ်ခါထည့်လိုက်မယ်နော် အပြည့်သေးရတော့ကိုကြိုက်တယ်လို့ထည့်နိုင်ပါတယ်။သိပြည့်ပြည့်ကြီးလည်းမကောင်းပါဘူးเนาะနေတော်လေးပဲကောင်းပါတယ်။ကြက်ဝီရဲ့ငရုတ်ကောင်းလေးကိုခောက်ပြီးတော့ပေါ်နေထည့်လိုက်မယ်။ဘောကနေပြောင်းမှုလေးတွေထည့်မယ်။ ชิเบลิเทมเมอะแล้วอุณหภูมินี้เสร็จป่ะเลยสุบยุ่หินเลยပြီးတော့ပါပြီဒီสุบยุ่หินလေးရအောင်နဲ့တော့တောက်ခံနေကြမှာထပ်ပြီးတော့ငရုတ်ကောင်းမဲ့လို့လို့ကြက်တော့မှာပဲဖြစ်ဖြစ်ခတ်လို့ရပါတယ်เนาะ ကြော်ကြက်လေးစကြော်မယ်ဗီတာမင်အေ20%ပါတဲ့ကုတ်နေကြစီလေးကိုအနည်းငယ်ထည့်လိုက်မယ်စီကြိုင်ဆွမ်းနမုတ်လေးထည့်လိုက်မယ်အင်းကြက်သွန်ကြီးကြမ်းကြမ်းလေးထားလေးထည့်မယ်ကြက်သွန်လေးဖွေးလာပြီဆိုလို့ရှိရင်အရွက်တွေထည့်မယ် ပြူးစီထည့်မယ်သသားမုတ်ထည့်မယ်ပန်းရောင်စားနေငယ်ထည့်မယ်အသီးလေးတွေကြော်ထားတော့နိုင်တော့ကြက်ဝူမြေကောင်းလေးထည့်ပြီးတော့
ခောက်ထားလိုက်မယ်နော်ပြီးလောင်းထည့်လိုက်မယ်ဘုနာတော့ရေလေးနည်းနည်းထည့်လိုက်မယ်သူအဖို့အုံနေတော့ဘူးရေအောင်စူအောင်တွေလိုက်မယ်ပြီးရင်အဖို့ငံမြည်ပြီးဒါလေးကရသွားပါပြီနော်အခုဆိုရင်အရွက်ကလေးလေးစိမ့်စိမ့်လေးနဲ့ဤသွားပြီနော်အဲ့တော့နည်းနည်းလေးအရေးလေးမြည်ကြည့်လိုက်မယ်ဝါအရေးရတာလေးကချိုချိုမွမွေးဤလေးနဲ့နော်အရန်ရန်ကိုထိမိကူးဖြစ်နေပြီအဲ့တော့ခုနရဲ့ရေဆက်ဆက်ကလေးနဲ့ကြောကြဟင်းလေးပြီးတော့ပါပြီကိုယ်ဆိုရင်ဥနိုင်ဒီနေ့ချက်ပြပေးတယ်စွပြုံဟင်းလေးရယ်ကြော်ကျက်ဟင်းလေးရယ်ပြီးသွားပါပြီအားလုံးလည်းသဘောကျနှစ်ကြိုက်လိမ့်မယ်လို့မျှော်လင့်ပေးပါတယ်အားပေးနေကြတဲ့အစားတိုင်းမှာရှိတဲ့ပရိသတ်တူးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိကြောင်းပြောကြားချင်ပါတယ်ကက်ဘေးအမျိုးမျိုးမှာထာဝရကင်းဝေးကြပါစေနောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ် See you bye bye